အားလုံးမင်္ဂလာပါအခုဒီဗီဒီယိုလေးမှာတော့ WAZEWAYS လို့ခေါ်တဲ့ mobile phone မှာသုံးတဲ့ navigation application လေးကို Android phone ပေါ်မှာဘယ်လို install လုပ်ပြီးတော့ဘယ်လို set up လုပ်လဲဆိုတော့ကျွန်တော်ပြပေးပါမယ်ပထမအဆုံးကျွန်တော်တို့ Play Store ကိုသွားပါမယ် Play Store မှာကျွန်တော်တို့ search box မှာ WAZEWAYS ဆိုပြီးရိုက်ထည့်လိုက်ပါအဲ့ဒီထည့်ရနေပါဒီခုပေါ်လာတဲ့ Waze နဲ့ပတ်သက်တာတွေလည်းမဒီအပေါ်ဆုံးကဟာဒါ Waze ကထုတ်တာပါ Waze GPS map ဆိုတာလေးကိုselect လုပ်လိုက်ပါပြီး install နေပါသူရဲ့ terms and conditions ကိုကျွန်တော် accept လုပ်ပါမယ်ပြီးတော့သူ download လုပ်ပြီးတော့ install လုပ်ပါလိမ့်မယ် file size ကတော့နည်းနည်းကြီးပါတယ် 41.86 megabyte ကြီးပါတယ်ဒီ Waze ကဖုန်းမှာရှိတဲ့ GPS ကိုသုံးပြီးတော့ internet ကိုတော့ mobile data နဲ့ချိတ်ဆက်တာပေါ့နော်ချိတ်ဆက်ပြီးတဲ့အခါကျတော့ကိုရှိတဲ့နေရာရဲ့မြေပုံလေးကို download လုပ်ပေးမယ်ကိုသွားနေတဲ့နေရာကိုဒီvoice navigation ဆိုပြီးအတန်နဲ့လမ်းညွှန်ပေးသွားပါတယ်။အဲဒါကြောင့်မလို့ဒီ screen ကိုလည်းတစ်ချက်ကြည့်နေစရာမလိုပါဘူး။ကိုတစ်ခုလုံးမကွေ့ရမယ်။ဒါမှမဟုတ်ရှင်အဝိုင်းဝင်မယ်ဆိုလို့ရှင်အဲ့လိုနေရာတွေကိုကြိုပြီးတဲ့ခါကျတော့သူအတန်နဲ့လမ်းညွှန်ပေးသွားတော့သူအတန်ကိုနားထောင်ပြီးတော့ညလာတော့မှ ordinary လေးမှာကွေ့ရတော့မယ်ဆိုတော့မှကြည့်ရပါတယ်။သူက800 meters လောက်ကနေပြီးတော့ကြိုပြီးတော့ပြောတဲ့အကြောင်းမလို့ရင်ကျောပြောင်းမှုအတွက်ကိုလည်းအချိန်မီပါတယ်။ကဲ install လုပ်ပြီးသွားပါပြီကျွန်တော်ဒီကနေပြီးတော့ open ဆိုပြီးလုပ်လို့ရပါတယ်ဒါမှမဟုတ်လို့ရှင်လည်းကျွန်တော်တို့ဒီ screen ကနေ app store ကနေသွားပြီးတော့ waze icon လေးကိုနှိပ်ပြီးတော့ start လုပ်လို့ရပါတယ် waze ကိုကျွန်တော်တို့စပြီးသုံးမယ်ဆိုလို့ရှင်တော့သူ့ရဲ့ terms and condition ကိုကျွန်တော်တို့ accept လုပ်အောင်မှာဖြစ်ပါတယ်နောက်တစ်ခုကတော့သူက gps ကို on ထားဖို့ recommend လုပ်ပါတယ်အဲ့တော့ကျွန်တော် gps ကို on ရပါမယ်GPS ဖွင့်ရပါမယ်ပြီးတော့ service setup လုပ်တဲ့အချိန်မှာ internet ကိုချိတ်ထားဖို့လည်းလိုပါတယ်သူကခုနပြနေသလိုပဲကိုယ့်ရဲ့ဟိုဖုန်းရဲ့ setting ပုံမူတည်ပြီးတော့ဒီဘာသာစကား language ကိုသူ download လုပ်ပါတယ်ပြီးတော့ကိုရှိတဲ့နေရာနိုင်ငံကို select လုပ်ပေးရပါမယ်ကျွန်တော်မြန်မာပြည်ဆိုလို့ရှိရင်ဒီမှာမြန်မာဆိုပြီးတော့ဒီမှာရွေးပြီးလို့ရပါတယ်အဲ့မှာတော့ language ကိုစပြီး download လုပ်ပါတယ်။ဒါကတော့ terms and condition တွေပါ accept မလုပ်လို့ရှင်တော့ set ပြီးသုံးလို့မရတော့လောက်ကိုလုပ်ရပါမယ်။ပြီးရင်သူက account ကို set up လုပ်ခိုင်းပါတယ်။ဆိုတော့ account ရှိပြီးသားလူကတော့ဒီကနေနှိပ်ပြီးတော့ already have a account ဆိုပြီးတော့ user name and password ထည့်ပြီးတော့ sign in လုပ်လို့ရပါတယ်။မရှိသေးဘူးဆိုလို့ရှင်တော့ကျွန်တော် account ကို create လုပ်ပါမယ်။သူက mobile phone number နဲ့ link လုပ်ထားတဲ့အတွက် phone number ရိုက်ထည့်ပေးရပါမယ်။တကယ်လို့မလုပ်ချင်ဘူးဆိုရင်ဒီမှာ skip ဆိုပြီးတော့တော်လို့ရှိရင်သူကယာယီ account တစ်ခုပေးပါတယ်။ဒီယာယီ account သုံးတဲ့အတွက်ကြောင့် function တွေတော့ဘာမှရုံမသွားပါဘူး။ဒါပေမဲ့ကိုတင်ထားခြင်းတဲ့နေရာလေးတွေကိုတင်ထားခြင်းတဲ့သွားလို့ရှိတဲ့နေရာလေးလမ်းကြောင်းလေးတွေကိုနောက်တစ်ချိန်ဖုန်းပြောင်းသွားရင်ဖြစ်ဖြစ်တခြားဖုန်းဟိုဒီဖုန်းပြောင်းသွားတော့တခြားဖုန်းပဲပြောင်းပြောင်းဒီဖုန်းမှာပဲကိုကဟို clear လုပ်လိုက်လို့ပဲဖြစ်ဖြစ်ပြန်ပြီးလို့ရှင်လို့ရှိရင်ပြန်ပြီးတော့ခေါ်လို့မရတော့ပါဘူး။အဲဒါကြောင့်သူကဖုန်းနံပါတ်တခုသုံးပြီးတော့ account ကို create လုပ်ထားတော့အကောင်းဆုံးပဲဖြစ်ပါတယ်။အဲကျွန်တော်ဖုန်းနံပါတ်ကိုရိုက်ထည့်ပေးရပါမယ်။ဒါပရမအောင်ဆုံးတော့နိုင်ငံရဲ့ကုတ်ထည့်ပေးပါမယ်။ဆိုတော့မြန်မာပြည်ဆိုလို့ရှိရင်တော့ကျွန်တော်မြန်မာပေါ့နော်ဒီမှာမြန်မာပါမဆိုရိုက်ထည့်မယ်။ကျွန်တော်ကတော့ဘယ်လိုလဲကျွန်တော် US ကကုတ်ဖုန်းနံပါတ်ကိုသုံးထားတဲ့အတွက်ကြောင့်မလို့ US ကုတ်ကိုကျွန်တော်ထည့်ပါမယ်။ပြီးရင်ဖုန်းနံပါတ်ကိုရိုက်ထည့်ပေးရပါမယ်။ရောက်လာပါပြီ သူကဘာပြောထားလဲဆိုတော့ your waze verification code is 1637ဆိုပြီးတော့ပြောထားပါတယ်ကျွန်တော်ဒီမှာ1637ကိုရိုက်ထည့်ပေးရပါမယ် next သူကဒီမှာဒီအကောင့်နဲ့ငကိုတော့အသုံးပြသားလူရှိတဲ့အတွက်ကြောင့်မလို့ဒီနံပါတ်ဟုတ်သလားဟုတ်လို့ရှင် yes is me ပေါ့မဟုတ်လို့ရှင် create new account ပေါ့ကျွန်တော်နှစ်ခုလုံးလုပ်လို့ရပါတယ်ကျွန်တော်သုံးပြီးသားဖြစ်တဲ့အကောင့်အဟောင်းသုံးမယ်အကောင့်အဟောင်းကသူပြန်သုံးလို့မရပါဘူးလေတော့အစ်စ်လုပ်ပါလားဆိုတော့ကျွန်တော်အစ်စ်လုပ်ရပါမယ်ကျွန်တော်တော့ဒီကိုယ့်ရဲ့နာမည်ကို tester visa ဆိုပြီးကျွန်တော်နာမည်ပေးလိုက်ပါတယ်ပြီးလို့ရှိရင်တော့သူက user name နဲ့ဟိုထည့်ပေးရမှာဖြစ်ပါတယ် user name ကိုတော့
ကူကျတဲ့နာမည်ပေးလို့ရပါတယ်သုံးမိသားဖြစ်နေလို့ရှိရင် i test i နာမည်ကိုပေးမသုံးပါဘူးဒီမှာသုံးမိသားဖြစ်နေပြီသူကတခြားနာမည်သုံးမှာသူပေးတဲ့ဟိုနာမည်ကိုသုံးကြည့်ရင်ရတယ်ဒါမှမဟုတ်လို့ရှိရင်ကွက်သားပေးခြင်းတဲ့နာမည်ပြောင်းပြီးပေးလိုက်လည်းရပါတယ်ကျွန်တော်ပြောင်းလိုက်ပြီသူက look good ဆိုတော့ဒါအသုံးလို့ရတယ်ဆိုတဲ့ပေါ့ဟုတ်မဟုတ်ကတော့သုံးကြည့်မှသိမှာပေါ့နော်သူ sign လုပ်ပြီးသွားပါပြီဒါဆိုလို့ရှိရင်ဒါ account create လုပ်ပြီးသွားပြီပေါ့ဆိုတော့ဒီမှာကျွန်တော်ဘယ်ဘက်အောက်မှာရှိတဲ့ ways လေးကိုနှိမ့်လိုက်ပါအဲ့ဒါတော့သူရဲ့ function တွေကိုကျွန်တော်တို့ရှာဖို့အတွက်ဖြစ်ပါတယ်အဲ့ဒီမှာကိုယ့်ရဲ့နာမည်ရှိမယ်ကိုယ့်နာမည်နဲ့ပတ်သက်ပြီးကြည့်ချင်းကြည့်လို့ရမယ်ကိုယ့်အကြောင်းပေါ့နော်ဒါ account login ဆိုတော့ဒါကျွန်တော် password ကိုကျွန်တော်ထည့်မထားသေးပါဘူးအဲ့တော့ကျွန်တော်ဒီမှာ password ပေးရပါမယ်ရှေ့ပိုင်းတော့ account ဒီမှာ password ပေးမထားတဲ့အတွက်ကြောင့်မလို့ကျွန်တော်နောက်တစ်ခါပြန်ပြီးဖော်တဲ့အခါမှာဖော်လို့မရဘူးဖြစ်တာပါအဲ့တော့ကျွန်တော်မှတ်မိလို့အောင်လို့နာမည်ကိုပဲကျွန်တော်ပြန်ရေးပလိုက်ပါမယ်ဒီကတော့နာမည်ပြောင်းနေတယ်ဆိုတော့ဒီမှာပြောင်းလို့ရပါသေးတယ်ပြီးသွားပြီဆိုလို့ရှိရင်တော့ change your details yes ပေါ့အဲဆိုကျွန်တော်ရဲ့ password ကိုမှတ်တော်ပြီးပါအဲ့တော့နောက်တစ်ချိန်ကျွန်တော်ပြန်ပြီးတော့ဝင်တဲ့အခါမှာဒီ account ကိုသုံးပြီးဒီ password နဲ့ပြန်ဝင်လို့ရပါပြီအဲ့တော့ဒါပထမဆုံးကိုယ့်ရဲ့ account လေးကို permanent ဖြစ်အောင်လို့ password လေး add in လုပ်တာပေါ့အဲ့ဒါပြီးသွားရင်ကျတော့ကျွန်တော်တို့ဒီဖုန်းမှာဒီ voice setting လေးတွေကျွန်တော်တို့ပြောင်းပြရမှာဖြစ်ပါတယ်အဲ့တော့ဒီ function နေအကုန်လုံးဘယ်ဟာပဲသုံးသုံးဘယ်ဘက်အောက်မှာရှိတယ်ways ပုံလေးကိုနှိပ်ပါဒီမှာ home ဆိုတာရှိတယ် walk ဆိုတာရှိတယ်အဲ့ဒါလေးတွေကတော့ကိုယ့်ရဲ့အိမ်ကိုယ့်ရဲ့အလုပ်အဲ့ဒါတွေကိုအလွယ်တကူမှတ်ထားလို့ရအောင်ပေါ့နော်အဲ့ဒါလေးကိုထည့်လို့ရတယ်လို့ favorites ဆိုတာကတော့ကိုယ်သွားနေကြနေရကိုယ်မှတ်မိခြင်းတဲ့နေရတငယ်ချင်းရဲ့အိမ်ပဲဖြစ်စေဟုတ်လားဆိုင်ပဲဖြစ်စေကိုယ်ခဏခဏသွားတဲ့နေရပဲဖြစ်စေမှတ်ထားခြင်းလို့ရှိမှတ်ထားတော့နောက်တစ်ချိန်ပြန်ဆိုင်လွယ်အောင်လို့ပါအပေါ်မှာဘယ်ဘက်ကပင်နံပုံလေးကတော့ကျွန်တော် setting မှာဒီ setting မှာအများကြီးရှိပါတယ် display display mode ဒါတွေ auto ပဲကျွန်တော်ထားပါပေါ့ display က 2D လား 3D လား auto လားပေါ့ဆိုတော့ auto ပေါ့ mode ကျတော့လေ day လား night လားဆိုတော့ auto ပဲကောင်းပါတယ် sound ဒါကတော့အတန်နဲ့ navigate လုပ်မလားဆိုတော့ဒါလည်း auto ပဲကောင်းပါတယ်နောက်တစ်ခုကတော့ general setting general setting မှာကျတော့တစ်ခုက language sorry ပါမြန်မာ language မရှိပါဘူးအဲ့တော့ကျွန်တော် US English ကတော့ကျွန်တော် phone setting တိုင်းပေါ့unit အရာတော့မိုင်နဲ့လားကီလိုမီတာနဲ့လားဆိုတော့ဘာမှမမှတ်လို့မိုင်သုံးနေတယ်ဆိုတော့ပြောင်းလိုက်ရပါတယ်ဒါမှမဟုတ်ရင်ကီလိုမီတာပြောင်းလဲကီလိုမီတာပဲထားလိုက်ရပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကားတွေမှာမီတာစတုတ်ကီလိုမီတာလုံးနဲ့ပြရတော့ကြမ်းလို့အဲ့ဒါလည်းအဆင်ပြေပါတယ် events radius ဒါကတော့ဘာလဲဆိုတော့ဘလောက်လောက်ကွာဝေးအတွင်းမှာရှိတဲ့အဖြစ်ပြက်တွေကိုကိုယ်ပြစေခြင်းတည်းလဲလို့ဆိုလိုတာပါဒါတွေကတော့ဘာတွေလဲဆိုတော့ traffic jam လို့ဒါမလို့ရှင်အန်ရရရှိလမ်းပေါ်မှာအန်ရရရှိတဲ့ဥမာကားရက်နေတဲ့လမ်းပေါ်မှာပစ္စည်းတစ်ခုကြာပြီးလမ်းပိတ်နေတယ်လမ်းပြင်နေတယ်နောက်မှလည်းရဲဆောင်ဖမ်းနေတာရှိတယ်ရဲ check နေတာရှိတယ်နောက်မှ accident ဖြစ်ထားတာရှိတယ်အဲ့ဒါတွေကိုဘလောက်လောက်အကွာအဝေးအတွင်းမှာရှိတဲ့အချက်လက်တွေကိုသိချင်တယ်လဲပေါ့ဆိုတော့ကိုကခရီးလိုပဲသွားမယ်ဆို25ပဲအများကြီးမပြနဲ့ပေါ့ဒါမလို့ရှင်လေကိုသွားမယ်လမ်းမှာပဲရှိတာပြ on route only ဒါမလို့ရှင်တော့ရှိတာကုန်ပြဒါဆိုကုတ်ပောင်းချင်းရှိတာကုန်ပြမယ်ပေါ့ဆိုတော့အကုန်ပြရင်တော့သိမရပါဘူးဆိုတော့ကီလိုမီတာ100လောက်ဆိုရင်ဒီမှာတော့လုံတော့ပါတယ်နောက်တစ်ခုတော့ prevent auto lock ဒါတော့ဖုန်းနေမှာကျွန်တော်တို့ auto lock ထားထားတယ်ဒါ battery ကုန်သက်သာအောင်လို့ဆိုတော့ auto lock လုပ်လိုက်လို့ရှိရင်ကျွန်တော်တို့ပြနေ navigation ကျွန်တော်မမြင်တော့ဖုန်းကို unlock ပြန်လုပ်ရမယ် password နဲ့ပိတ်ထားလို့ရှိရင် unlock လုပ်တဲ့အချိန်မှာကိုကအာယုံဆိုက်ရတဲ့အတွက်ကြောင့်လို့ accident ဖြစ်နိုင်တယ်အဲ့တော့ auto lock prevent လုပ်ထားပါ keep ways on top ဒါတော့ကိုယ့်သဘောနဲ့ကိုယ်ပေါ့လေ ways ဆို on top လို့ထိုင်ကြတော့ဘာ message ပဲဝင်ဝင် ways ပုံလာမဖုံးပေါ့အဲ့လိုလုံးမထားဆိုရင် notification တွေပါပြီးပေါ်လာတယ်ဆိုတော့ message ဝင်လာတယ် message လေး ways ပုံမှာလာပြီးတော့ကာနိုင်မယ်ပေါ့အဲ့တော့အဲ့ message ကိုပိတ်ရမယ်အဲ့ဒီလို့လေးရှုပ်လာတကူရှိမှာဆိုတော့ keep ways on top ပါတော့အကောင်းဆုံးပါပဲဒါတော့ general setting မှာ social networks ဒါတော့ Facebook တို့ Twitter တို့ account ရှိတဲ့လူတွေအတွက်ကိုယ့်ရဲ့ Facebook account နဲ့ ways နဲ့ link လုပ်ထားလို့ရပါတယ်လုပ်ထားခြင်းအပြင်ဘာအကျိုးရှိမလဲဆိုတော့ကိုယ့်ရဲ့ Facebook friend တွေနဲ့ ways ဆုံးတဲ့လူတွေနဲ့အချင်းချင်းလှမ်းပြီးတော့
functionality share လုပ်ရပါတယ်နောက်တစ်ခုကတော့ display settings မိုင်းကားဆိုတော့ရေးပုံပေါ်မှာယူနေတဲ့ဟာလေးကိုကားပုံလေးပြောင်းနေသလားဘယ်ကားပုံကြိုက်သလဲပေါ့ဒါမှမဟုတ်လို့ရှင်မြားလေးပဲကြိုက်သလားပါ default နေနေတော့မြားလေးပါကျွန်တော်ခု gray car လေးကျွန်တော်ယူလိုက်ပါတယ်ပြီးတော့ show on maps ဆိုတော့မြေပုံပေါ်မှာဘာတွေပြစီခြင်းသလဲမြေပုံပေါ်မှာတခြားဝေစာတွေသွားနေတာပြစီခြင်းသလား traffic layer ဆိုတော့ကျွန်တော်ခုနေပေါ့နော် traffic layer color code ဆိုတော့ traffic jam block များသလဲနော်ပြီးတော့ color code တဲ့ဆိုတော့သူကအနီလားအဝါလားပေါ့ဟာ speed cameras map chat ဒါတော့ကျွန်တော်သိပြီးတော့သုံးလို့မရှိပါဘူး map chat စီကတော့အချင်းချင်းလှမ်းပြီးတဲ့ခါကျတော့ဟို map editor နဲ့ communicate လုပ်တာပေါ့လေ now police accident traffic jams hazards ရတော့လမ်းမှာကြိုင်ကြီးဖြစ်နေတာတို့ကားရပ်နေတာတို့လမ်းပြင်နေတာတို့ရာသီဥတုဆိုးတို့ဟိုနှင်းမုန်တိုင်းကြာနေတာတို့ဒါမျိုးတွေကိုရှေ့ရလို့ report လုပ်သွားရင်မြင်ရအောင်မြင်လားမမြင်ချင်ဘူးလားပေါ့နော်အဲ့ဒါကတော့ goodies ရော goodies ဆိုတော့ဒါ waste မှာတုံးတဲ့လူတွေပြောအောင်လို့ points တွေပေးတာပေါ့ဒါကတော့သိပြီးအသုံးမတည့်ပါဘူးလူငယ်တွေကတော့စိတ်ဝင်စားမှာပေါ့နောက်တစ်ခုကဒီမှာ map color scheme ဆိုတော့ default ပဲကျွန်တော်ထားပါတယ်နောက်တစ်ခုကတော့ map editors editor map ကို edit လုပ်တဲ့လူတွေမြင်ရတဲ့ color တွေပေါ့အဲ့ဒါတွေကသိကြည့်လို့မကောင်းပါဘူးဆိုတော့နောက်တစ်ခုကတော့ speedometer ဆိုတော့ကားရဲ့အရှိန်ကိုပြတဲ့ meter လေးဒါကားမှလည်းရှိပြသားပါကားမောင်းနေလို့ရှိရင်ကိုကဘလော့စပီဒ်နဲ့တွားနေတယ်ဘလော့ကီလိုမီတာစပါအဝါနဲ့တွားနေတယ်ကားမှတွားတဲ့စပီဒိုမီတာဒီဝေ့စ်မှာပြရတယ်မတူပါဘူးကားမှတွားတာဘိန်းအပိုက်နဲ့တွေ့တဲ့အတွက်တာယာအကြီးသေးပုံမူတည်ပြီးပြောင်းသွားနိုင်ပါတယ်တာယာဆားသွားရင်အပိုက်ပုံများလာတော့ပြတာကွာသွားပါလိမ့်မယ်အဲဒါကြောင့်ဝေ့စ်မှာတော့သူကိုရွှေ့တာကို GPS နဲ့တွေ့ပြီးတော့ပေးပါတယ်နောက်တစ်ခုက soundဆိုတော့ sound မှာအတန်ကိုဘလောက်ကြည့်ကြလဲကိုလိုချင်တဲ့လောက်ယူပေါ့နော်နောက်တစ်ခုက play sound on phone speaker ဖုန်းနဲ့လားဒါမှမဟုတ်ယူအတန်လား vibrate by default ဆိုရင်တချို့ဟာတွေက vibrate လို့မတချို့မလုပ်ဘူးပေါ့အခု navigation guidance အဲ့ဒါဒီမှာသူဘာပြထားလဲဆိုတော့ဘယ် language ကိုကြိုက်သလဲဒါဆိုရင်ဒါ English US chain ဆိုလို့ရှိရင် chain ကဘာပြောမလဲဆိုတော့လမ်းနာမည်ပါဖတ်ပေးမယ်ဒါပေမဲ့အရာတွေကတချို့နိုင်ငံတွေမှာမရအောင်မြန်မာနိုင်ငံဆိုရင်သူလမ်းနာမည်ဖတ်မပေးဘူးတချို့နိုင်ငံတွေမှာဆိုသူဖတ်ပေးတယ်ဒါကတော့နည်းနည်းဟို funny sound နေကြတဲ့လူကတော့ဒါ KFC ကColonel Sanders ရဲ့အတန်းကြိုက်သလားဒါမှမဟုတ်လို့ရှင် T-Pain ပေါ့နော် Music Group ကဆိုတော့ funny sound တွေသူတို့ပြောတယ်ပေါ့လေလမ်းညွှန်တဲ့ခါကျရင် Yura နဲ့မပြောဘဲနဲ့ဆိုတော့ funny sound တွေဒါမှမဟုတ်အင်္ဂလိပ်ဆန်ဆန်အတန်းကြိုက်လို့ရှင်ဒီမှာ Kate ကလမ်းနာမည်ပါပြောတယ်ယောက်ျားတန်ဆိုရင်တော့ Thomas ပေါ့အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်ဖုန်းဆိုကျွန်တော် UK ဆိုရက်ခါတကယ်တမ်းကျရင် Simon ရ voice ရတာ default ပေါ့ဘာလို့သူကဒီ UK English ယောက်ျားလေးပေါ့ဒါမှမဟုတ်ဘဲနဲ့ကျွန်တော် Caro ရဲ့အတန်းလိုချင်နေဆုံး Caro အတန်း Caro ကျွန်တော်ဖိတ်လိုက်ဒါဆိုလို့ရှိရင်သူက Caro ရဲ့ voice ကိုသူ download လုပ်ပါဆိုပြနေ downloading new voice အဲ့ဒါပြီးလို့ရှိရင်သူအတန်း change သွားလိမ့်မယ်အဲ့တော့ခုနက voice ပြီးတော့ sound ပြီးလို့ရှိရင် navigation ဆိုတော့ကိုယ်လမ်းညွှန်ဖို့ဘယ်လိုမျိုးညွှန်စေချင်တယ်လဲ avoid toll roads ဒါကတော့ဗမာပြည်နယ်နဲ့တော့ရှောင်လို့မရအောင်ဒီမြန်မာနိုင်ငံမှာတော့အလကားသွားလို့ရတဲ့လမ်းရှိတယ်ပတ်စံပေးရတဲ့လမ်းရှိတယ်အတော့ပတ်စံပေးရတဲ့လမ်းတွေရှောင်မယ်ဆိုပြီးယူလို့ရတယ် avoid motorways ဆိုတော့လေ highway တွေပေါ့နော်ပတ်စံပေးရတယ်အဲ့ဒါရှောင်မယ်မရှောင်ဘူးပေါ့နောက် vehicle type အဲ့တော့ private လား taxi လားယူလို့ရပါတယ်နောက်တစ်ခုတော့ route type fastest shortest ဆိုတော့ fastest ဆိုလို့ရှိရင်လမ်းဝင်းဝေးပါစီ highway လမ်းသွားမယ်မြန်တဲ့လမ်းသွားမယ် shortest ဆိုတော့ကြတော့လမ်းခီအတူဆုံးယူမယ်လမ်းချင်းရင်ချင်းနေမယ်သူကဘာတွေကိုကြည့်တယ်လဲဆိုတော့လမ်းပုံမှာတုံးနေတဲ့ဝေစာတွေကနေ့တူကသွားနေတဲ့အချိန်နှုန်းတွေကိုအချိန်နေနဲ့သူကတွက်ပြီးတော့တိမ့်ထားတယ်တိမ့်ထားပြီးရခင်ဗျာဒီအချိန်မှာဖြစ်ရင်ဒီလမ်းဘယ်အဖက်ကိုသွားလို့ရှိရင်အချိန်ဘယ်လောက်နှုန်းနဲ့များသွားဖြစ်သွားတယ်ဟိုဘက်ကိုသွားရင်တော့ဘယ်နှုန်းနဲ့သွားတယ်အဲ့ဒါတွေသူကတွက်ထားတယ်မှတ်ထားတဲ့အတွက်ကြောင့်မလို့ကိုသွားချင်တဲ့လမ်းခီကိုသူကroot ကိုရွေးလိုက်တဲ့အခါမှာသူကတခါတည်းအဲ့အချက်လက်တွေပေါင်းပြီးတော့တွက်ပြီးတော့အမြန်ဆုံးအောင်ဘယ်လမ်းအသွားလို့ရမယ်ဆိုတော့တွက်ပြီးပါတယ်ဒါပေမဲ့ဒီကိစ္စကျတော့သူကရွေးစရာလမ်းသုံးကိုပြပါတယ်ကိုကအဲ့မှာပြန်ပြီးတော့ရွေးလို့ရပါသေးတယ်ကိုမရွေးဘူးဆိုရင်တော့ automatic ဆိုရင်တော့သူကဟိုကိုအခုဒီမှာ set လုပ်ထားတဲ့အတိုင်းပေါ့နော်
fastest la shortest la အဲ့ဒီပေါ်သွားပါတယ်နောက်တစ်ခုကadvanced မှာကျတော့ display map controls on map on tab sorry display map controls on tab နောက်တစ်ခု auto zoom auto zoom မှာအသုံးတည်ပါတယ် on ထားတာကောင်းပါတယ်သူ့ထဲမှာ on ထားတာတွေများသောအားဖြင့်အသုံးတည်ပါတယ်နောက်တစ်ခုကတော့ lock not up mode အဲ့ဒါကတော့သိအသုံးတည်ပါဘာလို့လဲဆိုတော့ပုံမှန်ဆိုလို့ရှိရင်ကိုယ့်ရဲ့ဥတီရလမ်းကြောင်းဆိုတာအပေါ်မှာထားထားတဲ့အတွက်ကိုယ်ဥတီရဲ့လမ်းရဲ့မြေပုံရဲ့တထထဲကြတော့ကြည့်လို့လွယ်ပါတယ် not up ဆိုလို့ရှိရင်ကြတော့သူမြောက်ဖက်ကိုပဲအများအားအပေါ်မှာထားပြနေတယ်ကြောင့်မလို့ကိုကတကယ်လို့ကအရှိဘက်ကိုသွားနေလမ်းကန့်နိုင်ပြနေမှာပေါ့နောက်တစ်ခုကတော့ data transfer ဒါတော့ကျွန်တော်တို့ mobile data နဲ့ချိန်ပြီးတော့ internet က server နဲ့သူဆက်သွယ်လုပ်ပြီးသုံးနေတဲ့အချိန်မှာဟို data transfer လို့ပေါ့ refresh map of my area ဒါတခါလေးကြားလို့ရှိရင်ကိုကမသုံးတာကြာသွားရင်แมปอ่ะအပြောင်းလဲရှိတယ်အက်ဒီတာတွေကနေပြီးတော့အတိတ်တွေထပ်ထည့်လိုက်တယ်ကိုမရမှာဆိုလို့အဲ့ဒါလေးကို refresh လုပ်လိုက်တယ်ပေါ့နော် refresh လုပ်တဲ့ခါကျတော့ latest map လေးကျွန်တော်ရှိပြန်ရောက်လာတယ်ပေါ့သိမစပါဘူးဒီ map လေးတစ်ခါ download လုပ်လို့ရှင်တော့ kilobyte လေး10 20အလောက်ပဲစားပါတယ်အဲ့တော့ data ဘုတ်ကုန်မှာဘာမှစိတ်ပူစရာမလိုပါဘူးကို spread the word ဒါတော့ကျွန်တော်ဒီ wish အကြောင်းကိုတငယ်ချင်းတွေနဲ့ Facebook ထဲမှာ share ခြင်းနဲ့တငယ်ချင်းတွေကို email ပို့ခြင်းနဲ့ပေါ့ဗျာအမမလို့ရှင် about notices ဒါတော့ဒီ application ရဲ့အကြောင်းရယ်သူရဲ့ notices တွေသူပေးထားတဲ့ဟာတွေပေါ့နော်အောက်မှာရှိပါသေးတယ် help ဆိုပြီးတော့ watch guided တော့ဒါမှမဟုတ် how to edit map စိတ်ဝင်စားလို့ map ကို edit လုပ်ချင်တယ်ဆိုရင်ဒီမှာနှိပ်ပြီးတော့ဒီ video လေးကိုကြည့်လို့ရပါတယ်သူ video link ကိုခေါ်သွားပါလိမ့်မယ်အဲ့မှာဘယ်လိုလုပ်ရလဲဆိုတော့ပြပါတယ်တခုတော့ရှိတာပေါ့ဗျာ internet ကိုသုံးရမယ် data တွေနဲ့စမယ်ဒါတော့ video နဲ့လမ်းညွှန်တာလေးပေါ့